WATER water ကိုတော်တော်များများကရေဆိုတဲ့အဓိပ္ပာယ်အနေနဲ့သိကြတယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင် water ရဲ့နောက်ထပ်အဓိပ္ပာယ်ကဒီလိုလဲသုံးလို့ရပါသေးတယ်တည်ရည်ယူတဲ့မျက်ရည်ဝဲသည်ဆိုတဲ့အဓိပ္ပာယ်အနေနဲ့ water ကိုအသုံးပြုလို့ရပါတယ်ဒါဆိုလို့ရှိရင်တစ်ခုခုကနေပြီးတော့ကိုတည်ရည်ယူစီရဆိုလို့ရှိရင်ဒီ structure လေးကိုသုံးပြီးတော့ပြောကြည့်လို့ရတယ်something makes my mouth water ပေါ့နော်တခုခုကနေပြီးတော့ကိုယ့်ရဲ့ဒီပါးစပ်ကိုတရေယူစီတာပေါ့နော် for example အနေနဲ့ကြည့်မယ်ဆိုလို့ရှိရင် the smell of chicken curry makes my mouth water စက်တာဟင်းနန်းကလေငါ့ကိုတရေယူစီရစက်တာဟင်းအနက်နဲ့တရေယူနေပြီကွာဒီလိုမျိုးပုံစံလေးပြောလို့ရတာပေါ့နော်ပြန်ပြောကြည့်ရအောင် the smell of chicken curry makes my mouth water စက်တာဟင်းနန်းကလေတရေယူစီရဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်မိဖို့ကြောင့်လည်းကအနက်မမွေးလေးငါ့ကိုတရေယူစီရThe delicious smell from the kitchen makes my mouth water. The delicious smell from the kitchen makes my mouth water. ဆိုပြီးတော့ပြောလို့ရပါတယ်။တခြားလုံးချင်းတဲ့တခြားလုံးကလေငါ့ကိုတည်ရည်ယူစေတယ် The sour candy makes my mouth water. ဆိုပြီးတော့ပြောလို့ရပါတယ်။တခုခုကနေပြီးတော့ကိုမျက်ရည်ဝဲစေရဆိုလို့ရှိရင် Sona က structure လေးအတိုင်းပဲ my mouth နေရာမှာ my eyes လေးကိုထည့်ပြီးတော့ပြောလို့ရပါတယ်ဒါဆိုရင် structure လေးကဒီလိုပုံစံလေးဖြစ်သွားမယ် something makes my eyes water တခုခုကနေကိုမျက်ရည်ဝဲစေရဆိုတဲ့အဓိပ္ပာယ် for example cutting onions makes my eyes water Cutting onions makes my eyes water ဒါဆိုလို့ရှိရင်စက်သွန်လေးလေးချင်းကငါ့ကိုမျက်ရည်ဝဲစေတယ်စက်တဲ့စားစာတွေကလေငါ့ကိုမျက်ရည်ဝဲစေရဆိုလို့ရှိရင်ရော The spicy food makes my eyes water The spicy food makes my eyes water ဆိုပြီးတော့ပြောလို့ရပါတယ်စက်တဲ့စားစာတွေကကိုမျက်ရည်ဝဲစေ